India နိုင်ငံ မြောက်ပိုင်း Lucknow မြို့ကလေးက ညနေ 9:00 ဈေးသွားဈေးလာတွေနဲ့ ရှုပ်ထွေးနေတဲ့ အချိန်မှာ ဈေးဝယ်တယောက် ဖြစ်တဲ့ Anama Rajput က ဈေးတွေကို ဈေးလျှော့ဖို့ တောင်းပန်နေတာပါ India ဟင်းလျာတွေမှာ မပါမဖြစ် အသုံးပြုတဲ့ ကျက်သွန်ဈေးဟာ ပြီးခဲ့တဲ့ လ အတွင်း တိတိတသာ မြင့်တက်သွားတာကြောင့် သူက ဒါကို အဓိက ထား ပြီး ဈေးစစ်နေတာဖြစ်ပါတယ် 20 kg now it is 20 40 kg 15 rupee လောက်ကနေအခုဆိုရင်20-40 rupee လောက်ထိဖြစ်လာတယ်။တာမန်လူတန်းစားတွေအတွက်တော့ဒါအရန်စေးကြီးသွားတာပေါ့ရှင်။ကျောင်းတာဝန်ခံတယောက်အနေနဲ့ဈေးသုံးစရိတ်များလာတဲ့အတွက်အိမ်အသုံးအဆောင်ပစ္စည်းတွေအတွက်ကုန်ကျမာတွေကိုတော့အတက်နိုင်ဆုံးလျှော့နေရတယ်လို့သူကပြောပါတယ်။ ပြီးခဲ့တဲ့ဇန်နဝါရီလကစပြီးကုန်စည်နှုန်းတွေဟာစစ်တရားကိုင်နှုန်းနီးပါးမြင့်တက်သွားခဲ့ပါတယ်။အစိုးရကပြတ်ထန်းတဲ့ကိန်းဂဏန်းတွေအရဟင်းသီးဟင်းရွက်ဈေးဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာနဲ့ရှင်းကြည့်မယ်ဆိုရင် 26 ရာခိုင်နှုန်းအထိမြင့်တက်သွားပါတယ်။အငိမ့်စားဘူမိပင်လယ်ဌာနညွှန်ကြားရေးမှူးတဦးဖြစ်တဲ့ဖာရဂွီကတော့ဒီလိုကုန်စည်နှုန်းတွေမြင့်တက်လာတဲ့အကြောင်းရင်းတွေမှာမကြသေးခင်တုန်းကအစိုးရကဓာတ်ဆီစည်းနှုန်းတွေကိုတိုးမြင့်လိုက်တာကြောင့်လည်းဖြစ်တယ်လို့ပြောသွားပါတယ်။ ဝင်ငွေဒေါ်လာတဲ့အခါမှာလူတွေကအသီးနှံအသီးရွက်အသားတွေပို့ဝဲလာတယ်စားတော့တဲ့ပုံစံပြောင်းလာတယ်ဒါပေမဲ့ဈေးတက်တက်တာတာနဲ့ပေါ်ပေါ်မများမများဝယ်နိုင်အောင်အစိုးရဘက်ကမဖြစ်မနေလှုပ်ဆောင်ပေးရလိမ့်မယ်လို့ပဏ္ဏတိကာကပြောပါသေးတယ်ဥပမာအစိုးရကနှုတ်ထွက်ပစ္စည်းတွေအတွက်အတိုးနှုန်းတက်တက်တာတာနဲ့ချင်းငွေထုတ်ချင်းမယ်ဆိုရင်သူတို့လည်းမြန်မြန်ဆန်ဆန်ထုတ်နိုင်မယ် ဒုတိယတစ်ခုကဟင်းသီးဟင်းရွက်နဲ့အသီးနှံစိုက်ပျိုးတဲ့သူတွေပို့ထုတ်လုပ်နိုင်အောင်ချင်းငွေတွေပေးသင့်ပါတယ်။စားသောက်ကုန်စရိတ်တွေတက်လာတဲ့အတွက်ကြောင့်မလို့လူတွေရဲ့အသုံးစရိတ်ထိခိုက်ရုံတွေမကပဲအိန္ဒိယနိုင်ငံရဲ့စီးပွားရေးကိုပါထိခိုက်စေပါတယ်။အစားအသောက်အတွက်အပိုကုန်လာတဲ့အခါမှာအဝတ်အထည်နဲ့တခြားကုန်ပစ္စည်းတွေကိုပါလျှော့ပြီးသုံးရပါတယ်။ဈေးဝယ်သူတွေရဲ့ဝယ်လိုအ
ပမာဏဟာ900ဂိုင်နှုန်းအထိကျဆင်းသွားမယ်လို့လည်းခန့်မှန်းတွက်ဆထားပါတယ်ရှင်။